အဓိကတော့ကျွန်တော်တို့ဘောလုံးကန်တဲ့အဖွဲ့ပေါ့နော်အဖွဲ့ကဟိုညပိုင်းကြမှာကန်တာပေါ့နော်ဟို9နာရီကနေ17နာရီတခါတကြရင်10နာရီကနေ17နာရီအဲ့လိုမျိုးဘောလုံးကန်တယ်ပေါ့နော်ဘောလုံးကန်တဲ့အဖွဲ့တွေမှာဖူဇယ်ကန်တဲ့အဖွဲ့တွေမှာပုံမှန်ဆိုရင်သူမပါဘူးပေါ့နော်မပါဘူးသူနဲ့ဟိုမင်းသွေးနဲ့ကျွန်တော်နဲ့ဖူဇယ်ကန်တာဆိုရင်ဒါဒုတိယချိန်မြောက်သူနဲ့စုံမှုခြင်းပဲတော်တော်ရှားတာပေါ့နော်ဘာကြောင့်သူလာလဲဆိုတော့ကျွန်တော်တို့အသင်းထဲကအဲသူ့ရဲ့ငွေတငွေချင်းပေါ့နော်အဲအကြောင်းနေပဲတငွေချင်း TTC ရလာပြီးတော့တကုံ IC ရလာမသိအဲရတငွေချင်းကို तू ကတော်တော်ခင်းနေထင်းနေအဲ तू ကလည်းတင်မောသားဆိုတော့အဲ့ဒီမင်းသွေးနဲ့ကမတွေ့ဖြစ်ဘူးထင်ပါတယ်အဲအကြောင်းသူတို့နှစ်ယောက်ချင်းပြီးတော့ဟိုကျွန်တော်တို့ဘောလုံးကန်တာကိုလာပြီးတော့ join တာပေါ့နော် join တော့ကျွန်တော်တို့ဘောလုံးအသင်းကတော့ဟိုဆရာဝန်အသင်းပေါ့နော်ဆရာဝန်အသင်းတော့ခွဲစိတ်ဆရာဝန်တွေပါတယ်ပြီးတော့ဒီ MBBSA ပါတယ်ပေါ့နော်အဲသူတို့အတင်းနဲ့လာပြီးတော့ join တာပေါ့နော် join တော့ဟိုဟုတ်ပြီဟိုသူကစင်ကာပူကနေပြန်လာရယ်ပေါ့နော်အရင်ပေမန်းနဲ့ပုံမျိုးတော့မပေါ့ဘူးဒါပေမဲ့တော်တော်တော့ပိန်နေတော့ကျွန်တော်တို့ပြောလိုက်သေးတယ်ဟာတို့ဟိုဟောတော်တော်တော့ဝိတ်ကြွားရယ်နော်ဆိုတော့ဟုတ်တယ်တဲ့သူရိုက်ကူးရေးတစ်ခုလားမသိအဲ့လိုမျိုးဇက်ကားတကားမှရိုက်ဖို့အတွက်အဲ့ဒီခုပိန်နေတဲ့ပုံထက်တောင်နောက်ထပ်၅ပေါင်ရှော့နေတယ်လို့တော့သူပြောတယ်အဲ့တော့ကျွန်တော်ကကျွန်တော်ဆိုရင်ဘောလုံးကန်ကန်ကြီးဆိုရင်ကြုံရုပ်တွေစားရတယ်အစားပါအောင်လားဆိုတော့မစားဘူးပေါ့နော်လုံးဝရေပဲတောက်တယ်ပေါ့နော်အဲ့မှာကြည်ချင်းအားဖြင့်ပထမမှာဒီအစားတောက်နဲ့ပတ်သက်ပြီးတော်တော်ရှောင်တဲ့ပုံစံမျိုးကျွန်တော်သူ့ကိုလေ့လာပြတယ်ပေါ့နော်အဲ့ဒါနဲ့ဒါပေမဲ့အရင် close friend တော့မဟုတ်တာဖြစ်တဲ့တော့ပေါ့နော်ကျွန်တော်တငယ်ချင်းကနေတငယ်ချင်းဆိုတော့လေအဲ့တော့ဒီတိုင်းပဲအမှုပညာမောင်နှမကြီးဆိုတော့ဟိုမြင်လိုက်တာနဲ့တော့ဟိုဖက်လဲသင်းတော့ဖြစ်တာပေါ့နော်အော်ပြီးလဲပြီးတော့ဘောလုံးကန်တော့ကျွန်တော်9နိုင်ရနေစကန်နေအဲကျွန်တော်တို့15ယောက်ကန်တာပေါ့နော်ဟို9ယောက်တစ်သင်းဆိုတော့3သင်းပတ်လည်ကန်တာတကိုးရှုံးရင်တကိုးထွက်ဆိုတော့ပြီးတော့ကျွန်တော်တို့အသင်းကဆရာဝန်တွေကပိုက်ပူပူကြီးရေးသည်လားဟိုလမ်းလျှောက်ပြီးဘောလုံးကန်တာဆိုတော့အရင်အပြင်းထန်ကန်တဲ့သူတွေမဟုတ်ဘူးအဲ့ဒီမှာသူကလည်းအဲ့လိုပါတာဆိုတော့သူကတော့စိတ်ထည့်ပြီးကန်မှာပေါ့နော်ဒါပေမဲ့သူကတော့ပုံမှန်ကွင်းကြီးကန်နေကြဆိုတော့ကျွန်တော်တို့ကတော့အဲ့လောက်ထိထူးဆန်းတော့မရှိဘူးပေါ့ပြလေပြီးတော့နောက်ဆုံး17နာရီဆိုရင်ကျွန်တော်တို့ကပွဲပြီးပြီပေါ့နော်17နာရီထိုးမလို့15မိနစ်လောက်ကြာတော့မှအဲဟိုမင်းသွေးအတင်းကရှုံးသွားတယ်ရှုံးသွားတော့မင်းသွေးကရှုံးသွားလို့ဆိုပြီးတော့ကွင်းဘေးမှာသွားပြီးတော့ထိုင်နေထိုင်နေတဲ့အချိန်မှာပဲချက်ချင်းပဲသူကဟိုလူနဲ့စကားပြောဒီလူနဲ့စကားပြောဒီဟိုကြည့်တီကြည့်အောင်လှုပ်လိုက်သေးတယ်ပြီးတော့မှဘေးနားမှာကျွန်တော်တို့ကရေတံပူတွေအသင့်ထားတာပေါ့ဘာလို့မဆိုတောက်လို့ရအောင်ဆိုအဲ့ဒီတောက်ရေတံပူကိုဒီလိုမော့တစ်ချက်တောက်လိုက်တဲ့အချိန်မှာသူလုံးဝဟိုချက်ချင်းပဲကျွန်တော်ထင်တယ် 5 second လောက်ပဲရှိရဲ့ဗျ5 second လောက်အတွင်းမှာဒီလိုဘေးကိုတုံးလုံးလှဲသွားတယ်ဘယ်ဘက်ကိုလှဲသွားတယ်ဘယ်ဘက်ကိုတုံးလုံးလှဲသွားတဲ့အချိန်မှာ all ဘောလုံးကန်နေတဲ့သူတွေကလည်းဟိုချက်ချင်းလှဲသွားဆိုတော့မော့လို့လှဲတာပဲပို့အဲ့လိုမျိုးပဲမြင်တာပေါ့နော်အဲ့ပြီးလဲပြီးတော့ตัวตะโกลงตုံตัดลาပြီးတော့အကြောတက်တယ်လို့ဖြတ်သွားတာပေါ့เนาะပြီးအတန်ကြီးထွက်လာဟီးဆိုတော့အဲ့လိုမျိုးဖြစ်ပြီးတော့ตွားကြီးอ่ะအဲ့လိုမေးကြီးอ่ะအတကုံခိုင်းနေဖြစ်ချင်တော့ကျွန်တော်တို့ကဆရာဝန်အသင်းဆိုတော့ခွဲစိတ်ဆရာဝန်နေလဲပါတယ် MBBS ဆရာဝန်နောက်ထပ်၄ယောက်လဲထပ်ပါဖြစ်တဲ့အတွက်ချက်ချင်းတည်တယ်ဘောလုံးချက်ညားပြီးတော့သူ့ကိုလုံးဝဟိုခြေအိတ်တွေဟိုဖက်နှက်တွေအကုန်ချွတ်ပြီးတော့ရင်ဘတ်တွေတွေးခုံလုံးတွေချက်ချင်းဟိုတိုင်းလိုက်တဲ့အချိန်မှာတော်တော်ကိုအချိန်နေစိုးတာဖြစ်တဲ့အတွက်အဲ့မှာဟိုဆရာဝန်တွေအကုန်လုံးကသူ့ကိုအသက်ငယ်နီးပေါ့နော်အဲ့လိုအရေးပေါ်ဟိုနှလုံးခုန်တဲ့ဟာကိုဟိုသူတို့ဝိုင်းပြီးတော့လှုပ်ကြတယ်ပေါ့နော်လှုပ်တဲ့အချိန်မှာအဲဆရာဝန်အဲ့ရဆရာဝန်တယောက်ကချက်ချင်းတီးတယ်မဟုတ်ဘူးတဲ့သူအောက်ဆီဂျင်လုံနေရတဲ့အမြန်ဆုံးဆေးရုံတင်မှဖြစ်မယ်ဆိုတော့ကျွန်တော်တို့အဲ့နဲ့ကျွန်တော်စဉ်းစားကြည့်လိုက်တယ်အဲ့နားမှာဆိုတော့ဘောလုံးကွင်းကပါရမီဆေးရုံကအနည်းဆုံးပဲဒီတက်နီးတာမရှိဘူးဆိုတော့ကျွန်တော်တို့ကားမောင်းတဲ့အချိန်နဲ့ဖြစ်တဲ့အချိန်နဲ့အားလုံးပေါင်း7မိနစ်ပဲရှိမယ်ကျွန်တော်အမြန်ဆုံးပို့ပေးတာအမြန်ဆုံးပို့ပေးတာအမြန်ဆုံးပို့တဲ့အချိန်မှာဟိုမှာချက်ချင်းအရေးပေါ်ခန်းနေဝင်ပြီးတာနဲ့ဟောဆရာဝန်ကချက်ချင်းပေါ့နော်ဟိုအတက်ကယ်တစ်လုံးထိုးတယ်ပြီးတော့ဟောပေါ့ချက်ချင်းနှလုံးခုံဖို့အတွက်ကူညီတယ်အောက်ဆီဂျင်တွေပေးတယ်နောက်တစ်လုံးထိုးတယ်အတက်ကယ်3လုံးလောက်ထိုးတဲ့အချိန်အထိကိုသူ့ရဲ့ heart rate က60လောက်ဖြစ်နေတယ်ပြောချင်တာလူတွေကလှုပ်နေလို့ပြီးတော့ဆက်တွေဆေးတွေကူနေလို့သာလှုပ်နေတာဖြစ်တာပေါ့နော်အဲ့တော့တော်တော်ဟိုကျွန်တော်တို့
ချက်ချင်းဖြစ်သွားတဲ့အချိန်မှာပဲကျွန်တော်တို့ဟိုပါဘောဘောလုံးကန်နေရဲ့ဆရာဝန်ကြီးရဲ့ပြောကြပြောတဲ့အရာပေါ့နော်မျက်လုံးမှာလုံးဝကိုဟိုတော်တော်အငွေတမရှိတော့ဘူးဆိုတဲ့ပုံစံမျိုးမြင်လိုက်ရပါဘောနော်တို့ဆရာဝန်တွေပြောတာပေါ့နော်ဒါပေမဲ့ဆေးရုံကိုကျွန်တော်တို့အမြန်ပေါ့နော်အဲ့တော့5စက္ကန့်10စက္ကန့်လောက်ပဲကြာတာဖြစ်တဲ့အတွက်တော်တော်ထူးဆန်းတာပေါ့နော်အဲ့မျိုးဖြစ်ခဲ့တာပေါ့နော်အဲ့တော့ဟိုကျွန်တော်တို့နှိစက်ရပါဘောနော်အမှန်တမ်းဖြစ်ကျွန်တော်လည်းဟိုကိုနေတို့ဖုန်းနံပါတ်တို့ဘာလို့ကလွယ်ကူမရှိဘူးပေါ့လို့မရှိဘူးဆိုတော့ကျွန်တော်ကထုံးတန်တိုင်းခုနဟိုမင်းသူရဲ့တငယ်ချင်းပါလာတာပေါ့နော်မင်းသူရဲ့တငယ်ချင်းဟဲ့မင်းဘယ်သူဆက်มาလဲဆိုတော့သူ့အိမ်ကိုဆက်နေရယ်ပေါ့နော်သူ့အိမ်ကိုဆက်နေရယ်ဆိုတော့အဲ့တော့မှမင်းသူရဲ့တငယ်ချင်းကနေမှတစ်ဆင့်အိမ်ကိုအဆက်အသွယ်ရပြီးတော့လောက်တဲ့အချိန်မှာမှကျန်တဲ့အမှုပညာရှင်တွေပါလာကြပါတယ်ဟောဒါနဲ့ဟိုကျွန်တော်လည်းဟိုတော်တော်ကိုစိတ်မကောင်းဖြစ်ပါတယ်ဒါပေမဲ့ဟိုသူ့အနေနဲ့ပေါ့နော်ဟိုအဲ့လိုမျိုးပေါ့နော်အမှုပညာသမားပြီးပြီးပေါ့နော်ဒီဇကားတကားမှာတရုတ်ဆောင်မှုအတွက်ဝေးချတာအားပြက်ပြီးတော့မမျော်လင့်တဲ့ဟိုအဖြစ်ပြက်မျိုးဖြစ်လိုက်တာဖြစ်တဲ့တော့ပေါ့နော်တော်တော်တော့သူ့ရဲ့မိသားစုတွေရောတငယ်ချင်းတွေရောအကုန်လုံးတော်တော်ဝမ်းနေရမယ်လို့ထင်ပါတယ်ဗျာ။ဟောကျွန်တော်လည်းထပ်တူဝမ်းနေပါဗျာ။အဓိကတော့ဟိုသူ့ဖြစ်စဉ်အဆအဆုံးပေါ့နော်။ဟိုကျွန်တော်ရှေ့မှာပဲဖြစ်တာပေါ့နော်။ဟိုကျွန်တော်တက်ဆန်းတလောက်ဟိုအချိန်ကြီးစိတ်ယုံပို့ခဲ့ပေးတယ်။ဟိုလုံးဝဟိုဒီဟာမျောလင်းလာတဲ့အချိန်လေးတွေအကုန်လုံးဖြတ်သွားဖြစ်တဲ့အတွက်ဟိုမိသားစုကိုအဓိကတော့သူ့အမေကိုဘယ်လိုပြောမှမသိဘူးနော်။သူ့အမေရောက်လဲဆိုတော့ကျွန်တော်လည်းအဲ့လိုဟောသားဟိုပါဘော။သူ့အမေရဲ့ဟောပါခံစားချက်ကိုနားလည်ရပါနော်ဘယ်လိုပြောမှမသိဘူး။အဲ့တော့ပြောချင်တာဟိုဘယ်သူမှအဲ့နေရာမှာချက်ချင်းဖြစ်တဲ့အချိန်မှာဟိုအဲ့ရဆရာဝန်မကဘယ်သူပြောရမှာလဲတဲ့လက်မှတ်တွေပါနေတဲ့အသက်ပဏ္ဏနှစ်လဲတို့ဘာတို့အဲ့လိုမျိုးလိုက်မေးပြီးပြီးရင်အခုလက်ရှိအချိန်မျိုးဘယ်သူပြောရမှာလဲသူတို့လုံးဝအာမမခံဘူးပေါ့နော်တော်တော်ကိုအချိန်နေဆိုးနေပေါ့နော်ရာခိုင်နှုန်းတော်တော်နည်းနေရဖြစ်တဲ့အတွက်အဲ့လိုမျိုးပြောရလေပြောတော့သူ့အမေရောက်လာတော့ကျွန်တော်ကဒါကသူ့အမေပါသူ့အမေကတော့ဟိုဒီရဒီကိစ္စကိုကြိုပြောတော့မှဖြစ်မယ်ဆိုတဲ့ဟာကြီးကအဲ့ဒါကြီးကဘလို့မှပြောမထွက်ဘူးเนาะဟုတ်တော်ဒီအတူဖေးရောက်လာလို့ကျွန်တော်ပြောလို့ရအောင်ဟောအဓိကတော့ဘယ်သူမဆိုဖြစ်နိုင်လဲဂယူးဆိုင်ကိုဂယူးဆိုင်တင်လာအာခစားသမားတိုင်းပေါ့เนาะအဲ့လိုအသေးတန်ကြီးကစားပြီးတော့အဲ့လိုမျိုးတရက်တစ်ပြက်နှလုံးဟိုနှလုံးကအရန်ခုန်နေရလို့နှလုံးပျော့သွားတာလို့အဲ့ပုံမှန်မှုတီးပြီးတော့ဆေးပညာရအဲ့လိုဖြစ်နိုင်တယ်ပေါ့เนาะကျွန်တော်Facebook ပေါ်တင်လာသေးတယ်ဆရာဝန်တယောက်ရဲ့အဆောင်ပါတစ်ခုကိုတင်လာပြီးတယ်အမျိုးအခါမှဖြစ်တယ်ပေါ့နော်နိုင်ငံတကာမှာလည်းဟိုတကယ်ကဘာကျော်ဘောလုံးသမားတွေဥပမာ VPN 4တို့ဘာလို့ဆိုရင်လည်းဘောလုံးကန်နေနေတခါတည်းကိုဟိုချက်ချင်းမဲ့တော့ပစ်လဲသွားပြီးတော့အသက်ပျောက်သွားမျိုးရှိရပေါ့နော်အဲ့ဒါမျိုးကတော့ဟိုသူ့ရဲ့ခုနဟို site ဟိုပါပေါ့တက်ကွင်းတို့ဘာလို့နေတော့မတွဲစေချင်ဘူးပေါ့နော်နမိတ်မကောင်သူ့ကိုကောင်းရာသူဂတိလာဖို့အတွက်ပဲဆူတောင်းပေးစေခြင်းနဲ့ဟို negative sense နဲ့သွားပြီးတော့သူ့ကိုဟိုစိတ်ထဲမှာအာယုံနေထားနေသူ့ဝိညာဉ်လည်းအနောက်ရှက်ဖြစ်ပါလိမ့်မယ်လို့အဲ့တော့အားလုံးပဲဆူတောင်းပေးတာလွယ်ပြီးတော့တခြားဘာမှအဲ့လိုမျိုးဘောနော်သူ့နဲ့ပတ်သက်တဲ့အကြောင်းအရာတွေကိုဒီတက်ကွင်းနေဖြစ်လို့ဘာလို့ညာအမျိုးတွေပြောတာထက်ဆိုရင်နမိတ်မကောင်တဲ့ဟာကြီးမပြောစေချင်ဘူးထင်ပါတယ်ဟုတ်